Okay အားလုံးမင်္ဂလာပါကျွန်တော်တို့ Think Smart YouTube Channel မှာပြန်ပြီးတော့တွေ့ကြပြန်ပါပြီဆိုတော့ဒီနေ့တော့ကျွန်တော်တို့ online မှာနေပြီးတော့ဘာသာပြန်အလုပ်လုပ်ပြီးတော့မှပိုက်ဆံရှာခြင်းနဲ့ဘာသာပြန်အလုပ်လုပ်ပြီးတော့ကျွန်တော်တို့နိုင်ငံခြားဝင်ငွေပေါ့နော်ဒေါ်လာရခြင်းတဲ့သူတွေအတွက်ကျွန်တော်တို့ကဒီ online ကနေ translation အလုပ်လုပ်လို့ရနိုင်တဲ့ freelance translator လုပ်လို့ရနိုင်တဲ့ website တွေကိုပြန်ပြီး sharing လုပ်ပြီးမှဖြစ်ပါတယ်ဆိုတော့အဲဒီ website တွေထဲကမှကျွန်တော်အရင်ဆုံး Upwork ဆိုတဲ့ website လေးနဲ့မိတ်ဆက်ချင်တယ်ဆိုတော့ website ကိုမိတ်ဆက်ခင်အရင်ဆုံးကျွန်တော်တို့ရဲ့ Think Smart channel လေးကို like and subscribe လုပ်ထားပေးပါကျွန်တော်တို့အနေနဲ့ပို့ပြီးတော့ကောင်းမွန်တဲ့ online ကနေအလုပ်လုပ်လို့ရမယ့်အလုပ်ကိုင်တွေကိုကျွန်တော်တို့လည်း research လုပ်ပြီးတော့ပြန်လည်မျှဝေပေးမှာဖြစ်ပါတယ်ဆိုတော့ကျွန်တော် channel လေးကို like and subscribe လုပ်ပေးဖို့လည်းတောင်းဆိုချင်ပါတယ်ဆိုတော့ okay အဲဆို video လေးကိုဆက်လိုက်ရအောင်အရင်ဆုံးကျွန်တော် Upwork ဆိုတဲ့ website နဲ့မိတ်ဆက်ပေးခြင်းတယ်ဆိုတော့ဒီ website လေးမှာကမြန်မာတော်တော်များများလေးလက်ရှိအလုပ်လုပ်ပြီးတော့သူတို့တွေဝင်ငွေတွေရနေကြတယ်ပေါ့နော်အဲ့ဒါမယုံဘူးဆိုရင်ကျွန်တော်တို့ကဒီမှာဒီလို Google မှာကျွန်တော်ပြန်သွားကြည့်လို့ရတယ်ကျွန်တော်ဒီမှာ Upwork က Burmese translator လို့ရှာလိုက်ရင်ကျွန်တော်တို့ဒီမှာမြန်မာနိုင်ငံမှာဒီဘာသာပြန်အလုပ်လုပ်ပြီးတော့ပတ်စံရနေတဲ့လူတွေကိုကျွန်တော်တို့တွေ့နိုင်တယ်ပေါ့နော်ဆိုတော့ဒီမှာဆိုရင်မြန်မာနိုင်ငံမှာဗမာစာကိုဘာသာပြန်ပြီးတော့အလုပ်လုပ်နေတဲ့သူတွေကျွန်တော်တို့တွေ့ရတယ်ပြီးတော့ဒီချက်ပိုများတဲ့လူတွေလည်းရှိအောင်ပါပေါ့နော်ဆိုတော့ဒီမှာမှဆိုတော့ဒီလိုမျိုးကိုရှေ့မှာကို senior တွေလည်းအလုပ်လုပ်နေတာရှိတယ်ပေါ့နော်ရှိနေဖြစ်တော့ကျွန်တော်တို့အဲ့မှာဒီဟာဒီ legit လက်တကယ်ဖြစ်တယ်ပြီးရင်ကျွန်တော်တို့ကိုရှေ့မှာလည်းအခြားလူတွေလုပ်နေရတယ်ရှိတယ်ပေါ့နော်ရှိနေဖြစ်တော့ကျွန်တော်တို့ကအဲ့တော့ဒီလိုမျိုးဒီမှာဆိုရင်တင်စာ H တဲ့ကျွန်တော်အဲ့တယောက်ဆိုလဲမြန်မာ translation လုပ်နေရလက်ရှိဆိုသူဒီဒေါ်လာ 6000 တောင်သူပတ်စံရထားပြီးပြီတနာရီကိုသူက$25နှုန်းနဲ့သူပြန်ပေးနေတာเนาะဒါဆိုရင် Mac တင်စာဆိုရင်အဲ့နဲ့လုပ်နေတာဒီကလို Mac တင်စာဒီဗီဒီယိုကြည့်နေဆိုလဲကျွန်တော်တို့ congratulation ပါဘောင်းဆိုမြန်မာနိုင်ငံရဲ့ငါနေပြီးတော့ဒီလိုမျိုးအိမ်ကနေအလုပ်လုပ်ပြီးတော့ပေါ့နော်ဒီလိုရအောင်လုပ်တင်တဲ့လူဆိုတာကျွန်တော်တို့တိတ်မယုံကြဘူးပေါ့လေ online ကနေဝင်ငွေရတယ်ဆိုရင်တချို့လူတွေက online ဝင်ငွေရမဖြစ်နိုင်ဘူးအဲ့လုပ်တွေကတကယ်လည်းမဟုတ်ဘူးဆိုသူတို့ထင်တယ်ပေါ့တကယ်ဒီမှာဆိုရင်သူအလုပ်လုပ်ထားတာ2019တုန်းကဆိုရင်ဒေါ်လာ1000လောက်ရတယ် project တစ်ခုကတချို့ project တွေကတော့$15တချို့ project တွေကတော့$5ပေါ့နော်တချို့ project တွေကလည်း$8အဲ့လိုမျိုးရတာပေါ့လေဆိုတော့ဒီမှာတော့သူကတော့အဲ့လောက်ရထားတာရှိတယ်ဆိုတော့ကျွန်တော်တို့တွေလူငယ်တွေပဲဖြစ်ဖြစ်ဒီဘာသာပြန်နိုင်တဲ့လူတွေပဲဖြစ်ဖြစ်တိတ်ပြီးတော့အားမငယ်နေပေါ့နော်ကျွန်တော်တို့လုပ်လို့ရတယ်ဒီမှာဆိုရင် Mac အေးမြင့်မြတ်ဆိုတဲ့တယောက်ဆိုရင်ကျွန်တော်တို့ကဘာသာပြန်အလုပ်လုပ်တာရောသူကဒီ voice over အတန်သွင်းတာရောတနာရီကို$30လောက်ယူပြီးတော့သူဆိုရင်$6000လောက်ကိုရထားပြီခင်ဗျဆိုတော့ဒီ website မှာပဲအလုပ်လုပ်ပြီးတော့ပေါ့နော်$1000နဲ့ချီပြီးရနေလူတွေအများကြီးပါဆိုတော့ကျွန်တော်တို့ဒီကိုမှသာအဲ့လိုဘာသာပြန်တဲ့ scale လည်းရှိရတယ်တကယ်လည်းကိုအလုပ်လုပ်နေနေဆိုရင်တော့ဒီမှာအကောင့်ဖွင့်ထားပြီးတော့ကျွန်တော်အလုပ်တွေလုပ်စေချင်တယ်ဒီမှာဆိုနေစဉ်ဆိုတယောက်ဆိုလဲသူ$6000လောက်ကိုသူရထားပြီးပြီခင်ဗျဆိုတော့လေဒီ Upwork ဆိုတဲ့ website ကတကယ် legit ဖြစ်တယ်ကျွန်တော်တို့တကယ်လုပ်နိုင်ရင်တကယ်ရမယ့် website ပါဆိုတော့အဲ့တော့ကျွန်တော်တို့ကအဲ့ဒီအလုပ်လေးတွေကိုလုပ်ဖို့အတွက်အရင်ဆုံးကျွန်တော်ဘာလုပ်ရမလဲဆိုရင်အကောင့်ဖွင့်အောင်เนาะဆိုတော့အကောင့်ဖွင့်တာတော့ကျွန်တော် Gmail နဲ့ဝင်လိုက်ရင်ဒီနေရာလေးကိုရောက်လာမယ်ရောက်လာတဲ့ခါကျရင် guest status ကိုကျွန်တော်နှိပ်လိုက်မယ်ဆိုရင်အရင်ဆုံးသူကမေးတယ်ပေါ့နော်freelancer လုပ်ဖူးလားလုပ်နေလားဘာညာပေါ့ဒါအထုံးတဲ့နိုင်ကိုအဆင်ပြေရွေးလိုက်ပေါ့နော် maybe ဒါကျွန်တော်ကတော့ freelancer လုပ်နေကြပြီဆိုအဲ့ဒါလေးရွေးလိုက်မယ်ပြီးရင်တော့ဒါပဲဆိုင်ရအောင်ကျွန်တော်လုပ်တာပေါ့နော်ဒါကတော့နည်းနည်းရွေးပေးလိုက်ရတယ်တချို့ကလည်း skip လိုက်လို့ရတယ်ပြဿနာမရှိဘူးအဲ့မှာသူကဘာကိုရောက်လာမလဲဆိုရင်ကျွန်တော်တို့ရဲ့ profile ကို set up လုပ်ရမှာပေါ့လေဆိုတော့ profile set up လုပ်ရမှာဆိုတော့ကျွန်တော် profile set up လုပ်တာလေးပြမှာပေါ့နော်ဆိုတော့ကို့မှာတကယ်လို့ LinkedIn account သာရှိမယ်ဆိုရင် LinkedIn account ကနေကျွန်တော်တို့က import တန်းလုပ်လိုက်လို့ရတယ်ဆိုတော့အဲ့ဒါဆိုသိပြီးရေးစရာမလိုဘူးမဟုတ်ရင်လည်းကို့မှာ CV form ရေးထားတာရှိလားပေါ့ကျွန်တော်တို့ဒီမှာ CV form ရေးထားတာရှိရဆိုရင် CV form ကို upload လုပ်လိုက်ရင်လည်းCV form တင်လိုက်ရင်လည်းဒါတခါတည်း CV form နဲ့ data တွေကိုသူကရွေးတော့မှာပေါ့လေမဟုတ်ရင်တော့ manually 15 မိနစ်လောက်ကြာတဲ့ဟာကျွန်တော်တို့ဖြည့်ရမှာပေါ့နော်ဆိုတော့အဲ့ဒါမျိုးကျွန်တော်တို့ရှိပြီဆိုတော့ကျွန်တော်တို့ဒီမှာတော့အဲ့ဒါတွေမလုပ်တော့ဘဲနဲ့ကျွန်တော်တော့ LinkedIn ကနေတင်ထားပြီးသားရှိတော့ကျွန်တော်အဲ့ဒါတွေဘာတွေမပြောတော့ဘူးပေါ့နော်ဆိုတော့မရှိတဲ့သူဆိုတော့အစင်းစင်းကျွန်တော်ဖြည့်သွားလို့ရတယ်ပြီးတော့ကိုယ့်ရဲ့ကိုလုံးမဲ့အလုပ်ကိုလည်းကိုထည့်လို့ရတယ်ပေါ့လေကျွန်တော်ဒီမှာ translation လုပ်ပေးတယ်localization လုပ်ပေးတယ်ကျွန်တော်ထည့်ထားတယ်ပြီး next ကိုထပ်နေလိုက်ပါဒါဆိုရင်ဘယ်မှာဘာအလုပ်လုပ်ဘူးလဲပေါ့နော် freelance ကျွန်တော်ဆို freelance translator လုပ်ဘူးတဲ့ဟာရှိရတဲ့အတွက်အဲ့ဒါကိုကျွန်တော်ထည့်ထားတယ်ကို့မှာအတွေ့အကြုံရှိရင်တစ်ခုထက်မကရှိရဆိုအပေါင်းနှိပ်ပြီးတော့ထည့်နိုင်တယ်ဒီမှာဘာလုပ်တာလဲဘယ်ကုမ္ပဏီလဲဘယ်နိုင်ငံမှာရှိရလဲ start date end date ပြီးရင်အလုပ်ကဘယ်လိုလုပ်ခဲ့ရလဲပေါ့အဲ့ဒါကြီးကျွန်တော်ပြောလို့ရတယ် freelancer တွေကအများသောအားဖြင့်ကျွန်တော်တို့ကစာလုံးကြီးဘယ်လောက်များများပြန်ဘူးလဲပေါ့လေပြီးရင်ဘယ်လို project တွေပြန်ဘူးလဲပေါ့ကျွန်တော်အဓိကထည့်နေတယ်ပြီးရင်ကျွန်တော်တို့
education လည်းကိုရထားတဲ့ဘွဲကိုထည့်လို့ရတယ်ပေါ့နော်ဆိုတော့ဘွဲတစ်ခုတက်ပိုရထားရင်အပေါင်းနှိပ်ပြီးတော့ဘွဲတွေအကုန်လုံးကျွန်တော်တို့ထည့်လို့ရတယ် diploma တွေရှိရင်လည်းကျွန်တော်တို့ထည့်လို့ရတယ်ပြီးရင်ကျွန်တော်တို့ဘာသာစကားပိုင်းရောက်မယ်ဘာသာစကားဆိုရင်တော့ကျွန်တော်ဒီမှာရေးပြီးသားပေါ့နော် English ရှိမယ်ကျွန်တော် Burmese ရှိမယ်အဲ့ဒါထည့်ထားပြီးသားမရှိရင်တော့ထည့်ပေါ့နော်ပြီးရင်တော့ကျွန်တော်တို့ skills တွေထည့်လို့ရတယ် skills တွေဆိုရင်လည်းဒီမှာကျွန်တော်ဒီမှာဆိုရင်ကျွန်တော်ဆိုဒီမှာ translation တွေရတယ် social media content ရေးတတ်တယ်ပေါ့နော်အဲ့လိုမျိုးကျွန်တော်ထည့်လို့ရတယ်ပြီးရင်ဒါလေးကတော့ကိုယ့်အကြောင်းအချင်းချုပ်လေးပြောပေါ့နော်ဆိုတော့ဒီမှာတော့တယောက်ကတော့ sample ပြထားတာရှိတယ်ဒါဆိုရင် तू ပြောပြတဲ့ပုံစံဆို तू ကဒီ website တွေလုပ်ဖူးတဲ့ experience ရှိတယ်ပေါ့နော်ပြီးတော့ရင် तू လုပ်တတ်တဲ့ဟာလေးတွေ तू ရေးထားရပေါ့လေဆိုတော့ तू ကဒီမှာ HTML CSS တွေ PHP တွေပါညာရတယ်ပေါ့ဆိုတော့အဲ့တော့ကျွန်တော်ကတော့ဒီမှာရေးပြီးသားရှိအဲ့လေးထည့်လိုက်မယ်ဒီကတော့ကျွန်တော်တို့ကstandardကျွန်တော်ကဒီမှာရေးထားတာတော့စာကြောင်းတစ်ကြောင်းကနေစပြီးစာအုပ်တစ်အုပ်လုံးဘာသာပြန်ပြီးလို့ရတယ်Facebook မှာတင်ဖို့တဲ့ post ကိုဘာသာပြန်တာကနေစပြီး biography ဒီအကြီးတွေဒီဘာသာပြန်တာကျွန်တော်ရတယ်ပေါ့နော်ဒါတော့ကိုရေးနိုင်တယ်လို့ကိုအကြောင်းမိတ်ဆက်လေးရေးထားလို့ရတယ်ကျွန်တော်အဲ့လောက်ပဲထားလိုက်မယ်ပြီးရင်တော့ဒါကိုပေးတဲ့ service ကိုဒီမှာရွေးပေါ့နော်အဲ့ဒါလည်းရွေးထားပြီးသားထားလိုက်မယ်အရေးကြီးဆုံးဒီမှာလာပြီပြဒီမှာ rate ပေါ့နော်တနာယူဘယ်လောက်ယူလဲဆိုကျွန်တော်ရေးရမယ်အဲ့တော့အခြားလူတွေဘယ်လောက်ယူနေလဲအရင်သွားကြည့်ပေါ့နော်အခြားလူတွေဘယ်လောက်နေလဲဒီမှာများသားများတနာယူ$20 $10အဲ့လောက်တွေယူနေကြတာပေါ့နော်ယူနေကြတာဖြစ်တဲ့အတွက်အများဆုံးရွှေတဲ့က$30ပေါ့နော်ဒီအင်းမြင့်ဆိုတဲ့အမှားတော့$30ယူထားတယ်သူ့ profile လည်းတော်တော်လေးကောင်းတယ်ပေါ့နော်သူကproject လည်းသူကစုစုပေါင်း290လောက်လုပ်ဖူးတယ်နိုင်ပေါင်း1400လောက်သူလုပ်ပေးထားတာဆိုတော့ကျွန်တော်တို့ကဒီမှာအခုမှစမှာပေါ့နော်ကိုကဘာသာလဲတိတ်ကောင်းကောင်းမပြန်နိုင်ဘူးလို့ထင်တယ်ဆိုရင်တော့ beginner ဆိုရင်တော့တနာယူ$5လောက်နဲ့စလို့ရတယ်$5ဆိုရင်ခုနေပေါက်ဈေးနဲ့3000ဆိုရင်ကျွန်တော်တို့ကတနာယူ1000ခွဲရမယ်ဗျဒါကမြန်မာနိုင်ငံပေးတဲ့ rate ထက်တော့များနိုင်တယ်ပေါ့နော်ဆိုတော့ပြီးရင်နောက်တစ်ခါလည်းကိုကမဟုတ်ဘူး$10လောက်နဲ့ကျွန်တော်စနိုင်လည်းရတယ်ကိုကအတွေ့အကြုံလည်းရှိရပြန်နိုင်မယ်ထင်ရတယ်ဒါပေမဲ့တစ်ခုသတိထားမှရမှာကဒါကကျွန်တော်တို့ယူတဲ့ဈေးနှုန်းဖြစ်ပေမဲ့ကျွန်တော်တို့ယူတဲ့ဈေးနှုန်းတွေကနေပြီးတော့ဒီ Upwork ဆိုတဲ့ platform ကပေါ့နော်သူတို့ platform ကိုအသုံးပြုခွင့်အတွက်သူက$2ပြန်ပြီးနှုတ်တယ်ဗျဆိုတော့အဲ့တော့တကယ်ကိုရမှာတနာရီ$10ယူပေမဲ့$8ပဲရမှာအဲ့ဒါကိုသတိထားပါကဲကိုကတနာရီ$100ယူရဲဆိုရင်လည်း80ပဲရမယ်သူက20%တော့သူယူမှာပေါ့နော်အဲ့ဒါလေးသတိထားပါပြီးတော့ကျွန်တော်တို့ဓာတ်ပုံနဲ့နောက်ဆုံးက location ထည့်ရမှာပေါ့နော်ပုံတော့တန်းနိုင်တယ်မြတ်ကျွန်တော် professional ဖြစ်တဲ့ပုံလေးတွေတော့ရိုက်ထားပြီးတော့30ကျင်တယ်မဟုတ်ရင်ကိုပုံနဲ့ professional မဖြစ်ဘူးဆိုတော့တိတ်အဆင်မပြေဘူးပေါ့နော်sorry ကျွန်တော်တို့ဒီမှာနည်းနည်းလေးကျွန်တော်လုပ်လိုက်မယ် professionally ကျွန်တော်ရိုက်ထားတဲ့ပုံရှိရဆိုတော့ပိုကောင်းတယ်ပေါ့နော်ပိုကောင်းတယ်ဆိုခဏလေးပါကျွန်တော်ပုံပြန်ရှာလိုက်ပါအောင်ကိုမှ professional ရိုက်ထားတဲ့ပုံတစ်ပုံတော့လုပ်မယ်ပေါ့နော်နားလေးပါပြီးရင်ပုံ site ကလည်းအရန်တော့သေးလို့မရဘူးပေါ့နော်သူရဲ့ရှိတဲ့ site လေးရှိရမယ်ဆိုတော့အဲ့ဒါလေးတစ်ချက်တော့သတိထားသိချင်တယ်ပုံလေးတွေတော့နည်းနည်းကောင်းကောင်းလေးတော့သုံးပေါ့နော်ဘာလို့ဆိုတော့ကိုသုံးလိုက်တဲ့ပုံဒီကိုအလုပ်ခေါ်မဲ့သူကအဲ့ဒီဥပဒေရုပ်လည်းနည်းနည်းကြည့်တယ်ပေါ့နော်တန်းတန်းပြပြလေးကျွန်တော်လုပ်ထားဖို့လိုတယ် okay ဒါဆိုပုံထည့်ပြီးဆိုကျွန်တော်ဆေးလိုက်မယ်ဒါဆိုကျွန်တော်ပုံလဲပြီးသွားပြီလိပ်စာတွေဘာတွေကတော့ဟိုထည့်ထားလို့ရတယ်ပေါ့နော်သူကတော့ profile မှာတော့ပြမှာတော့မဟုတ်ဘူးဒါပေမဲ့လိပ်စာတွေဘာတွေရှေ့ဆိုတစ်ခါရင်ထည့်ထားဒီပြီးရင်ကိုလိပ်စာတွေဘာတွေတစ်ချက်ထည့်ပေါ့နော်ပြီးရင်တော့ကျွန်တော်ဖုန်းနံပါတ်ရှိရဆိုဖုန်းနံပါတ်လည်းတစ်ချက်ထည့်သေးတယ်နော်ဒါပေမဲ့ကျွန်တော်လောဆယ်တော့ဖုန်းနံပါတ်ကိုဖုန်းနံပါတ်ရှိကျွန်တော်ချက်ထည့်မယ်ပေါ့နော်ဒါဆိုတော့ကျွန်တော်တို့ရဲ့ profile လေးကပြည့်စုံသွားပြီဖြစ်ပါတယ်ဆိုတော့ profile ရသွားပြီဆိုရင်ကျွန်တော်တို့ကဘာလုပ်မလဲဆိုတော့ဒီမှာလည်းတော်တော်များများစုံသွားပြီဆိုရင်ကျွန်တော်တို့ submit profile ချက်နှိပ်လိုက်မယ်ဒါဆိုရင်ကျွန်တော်တို့ profile တင်တာပြီးသွားပါပြီဆိုတော့နောက်တစ်ဆင့်ကဘာသွားမလဲဆိုတော့အလုပ်ရှာတော့မယ်ဒါကတော့အလုပ်ရှာတာတော့ကျွန်တော်အများကြီးtrue ရမပြောတော့ဘူးဒီမှာတော့အလုပ်ကတော့အများကြီးကျွန်တော်တို့ရှိတာပေါ့နော်ရှိရဆိုတော့ကိုရှာမဲ့ဟာကိုတစ်ချက်ကိုရှာလို့ရပါတယ်ဆိုတော့ဒါကတော့ကျွန်တော်အသေးစိတ်မပြောတော့ဘူးပေါ့နော်နောက်ထပ် website တစ်ခုဆိုရင်ကျွန်တော်ဘာကိုညွှန်းပေးခြင်းလဲဆိုတော့ကျွန်တော် LinkedIn ဆိုတဲ့ website လေးကိုညွှန်းပေးခြင်းတယ်ဆိုတော့ဒီ website လေးကလည်းတော်တော်လေးကောင်းတယ်ဆိုတော့ဒီ website ကိုအကောင့်ဘယ်လိုဖွင့်မလဲဆိုတဲ့ဟာကို step by step ကျွန်တော်ပြထားတဲ့ video လေးကို description ထဲမှာထည့်ထားတယ်ဆိုတော့အဲ့ဒီ LinkedIn အကောင့်ဘယ်လိုဖွင့်လဲဆိုတော့ဒီမှာမပြတော့ဘူးရမ်းကြတော့မှာဆိုလို့ဆိုတော့ LinkedIn အကောင့်ဖွင့်နည်းကိုတော့အဲ့ဒီမှာအဲ့ဒီ video လေးမှာပေါ့နော်အောက်မှာကျွန်တော် link ချထားပေးတဲ့ video လေးမှာသွားကြည့်ပါအဓိကကျွန်တော်ဗာပြချင်တာလဲဆိုတော့ဒီမှာလဲကျွန်တော်တို့ကအလုပ်ရှာလို့ရတယ်လုပ်ရှာမယ်ဆိုအကောင့်ဖွင့်လိုက်ပြီးရင်တော့ကျွန်တော်တို့ကသူကတော့ဘယ်လိုမျိုးလဲဆိုတော့ Facebook နဲ့ကျွန်တော်တို့ဒီအလုပ်ရှာတဲ့ website နဲ့ပေါင်းထားတဲ့ပုံစံပေါ့
ပေါ့နော်ကို့မှာ new feed တွေပါလည်းရှိတယ် new feed မှာလည်းအဲ့လိုမျိုးဒီလိုအလုပ်ရှာကိုလိုမျိုးအလုပ်ရှာနေတဲ့သူတွေအလုပ်ခေါ်နေတဲ့သူတွေလည်းရှိတယ်ပေါ့နော်ဆိုတော့ကိုကtranslator ဆိုရင်တော့ဒီ search box ကိုသွားပြီးတော့မှကိုအဲ့မှာ translation နဲ့ပတ်သက်တဲ့အလုပ်တွေရှာလို့ရတယ်ပေါ့နိ translation job လို့ကျွန်တော်ရိုက်ရှာလိုက်မယ်ဆိုရင်အဲ့ဒီမှာအလုပ်တွေကျွန်တော်တို့ကြာလာမှာပေါ့နော်ကျွန်တော် Burmese translation ဆိုတော့ကျွန်တော်ရိုက်ရှာလိုက်တယ်ရိုက်ရှာလိုက်တဲ့နဲ့အဲ့ဒီမှာအလုပ်တွေကြာလာမယ်ကြာလာရဆိုကျွန်တော်တို့ account ဖွင့်ထားပြီးသားဖြစ်တဲ့အတွက်အဲ့ဒီ account နဲ့တခါလဲကျွန်တော်တို့ရှောက်လို့ရတယ်ရှောက်ပြီးသွားရင်တော့သူတို့ဘက်ကအလုပ်ပြန်ခေါ်တယ်ဆိုတော့ကျွန်တော်တို့ရမှာပေါ့နော် sorry ပါကျွန်တော် line တိတ်မကောင်းဖြစ်နေတော့လေ okay ဒါဆိုဒီမှာမြန်မာဘာသာနဲ့ပြန်တဲ့လူခေါ်နေရပေါ့နော်ခေါ်နေဆိုရင်ဒီမှာအလုပ်တွေရှိတယ်အလုပ်တွေကိုချက်လိုက်ကြည့်ပြီးတော့ကိုလုံးနိုင်မယ်သူကလည်းပြောထားရပါတော့ဘယ်လိုပြန်ရမယ်ဘာညာလဲရေးထားဆိုကိုကလုံးနိုင်မယ်ထင်တယ်ဆိုရင်အဲ့ဒါကိုတစ်ချက်အလုပ်လျှောက်လို့ရတယ်ပေါ့လေဒီမှာတော့ခေါ်နေရတော့တကဘာလုံးကခေါ်နေကြတာပေါ့နော်ဘာလုံးခေါ်နေလို့တရှိတယ်ဆိုတော့ဒါကိုအသေးစိတ်ဘယ်လိုမျိုး account ဖောက်မလဲဗာလဲတော့ကျွန်တော် LinkedIn account ဖောက်နေဗီဒီယိုလေးမှာပြောပြီးသားဖြစ်တဲ့အတွက်အဲ့ဗီဒီယိုလေးမှာချက်ကြည့်ပေးပါတချို့အလုပ်တွေကတော့ကျွန်တော်တို့ကဒီ easy apply ပါရင်ဒီ link ကနေတန်းလျှောက်လို့ရတယ်လို့ easy apply မပါတဲ့အလုပ်တွေကြာရင်တော့ကျွန်တော်တို့ကဒီ apply ဆိုတဲ့ဟာလို့နှိပ်လိုက်ရင်အလုပ်ခေါ်နေတဲ့ website ကိုတန်းရောက်သွားမယ်ပေါ့နော် website ကိုတန်းရောက်သွားရင်အဲ့ဒီ website မှာသွားပြီးကျွန်တော်တို့ရှောက်ရတာမျိုးလည်းဖြစ်တတ်တယ်ဗျာတစ်ခါလေကြာရင်ဆိုတော့ဒါမျိုးဆိုရင်တော့ကျွန်တော်တို့ apply now နေပါနှိပ်ပြီးရင်ဒီမှာကိုယ့်ရဲ့ထုံးစံတိုင်းကျွန်တော်အချက်လက်တွေဖြည့်ပြီးရင်ကျွန်တော်တို့ CV form တွေတင်ပြီးတော့ရှောက်လို့ရတယ်ရှိတယ်ပေါ့နော်ဆိုတော့ဒုတိယအနေနဲ့ကျွန်တော် LinkedIn ဆိုတဲ့ website ကိုညွှန်ပေးခြင်းနဲ့အဲ့ဒီကနေလည်းအလုပ်ရနေသူတွေလည်းတော်တော်များပြီပေါ့နော်ပြီးတော့နောက်ထပ် website တစ်ခုအနေနဲ့ဆိုရင်တော့ကျွန်တော်က Fiverr ကိုကျွန်တော်ညွှန်ရင်ဆိုတော့ Fiverr ကလည်းခုနကကျွန်တော်တို့ဒီ Upwork လိုမျိုးကျွန်တော်တို့ website ပဲအဲ့ဒီမှာလည်းကျွန်တော်တို့ကအလုပ်တွေကျွန်တော်ရှာလို့ရတယ်ပေါ့လေကျွန်တော်အဲ့မှာ Burmese translation လို့ရှာလိုက်ရင်ဒီမှာဆိုရင်ဒါသူများတွေကဟိုလုပ်နေတဲ့ဟာပေါ့နော်ဒါတော့ကျွန်တော်တို့ကဘယ်လိုပြောမလဲလက်ရှိမြန်မာနိုင်ငံနေ service ပေးနေလူတွေရှိရဗျဒီမှာဆိုရင်ဇော်မင်းဆိုတဲ့တယောက်ဆိုရင်သူကစင်ကာဒေါ်လာ9ကျပ်နဲ့40ထင်တယ်ဟုတ်တယ်9ကျပ်လောက်ကသူတို့စကြတယ်ပေါ့နော်ဒီမှာတော့ဘာသာပြန်မင်းတဲ့လူတွေတော့အများကြီးပေါ့လေဆိုတော့ဒီမှာလဲသူများနေရဲ့ဈေးကိုတစ်ချက်ကြည့်ပြီးတော့ကျွန်တော်ခုန Upwork လို့ပဲအကောင့်ဖွင့်ပြီးရင်ဘယ်လောက်ဈေးနဲ့ယူမှလဲဘာညာလုပ်ပြီးသားကျွန်တော်တို့အဲ့ဒါထပ်ပြီးတော့project တွေလိုက်လျှောက်ပေါ့နော်ဒီဟာကျတော့ तू ကနည်းနည်းဟို Upwork လိုမျိုးဟာထက် तू ကတော့ပို့ပြီးတော့ဟို marketplace ပုံစံတော့ပိုဆန်တယ်ပေါ့နော် Fiverr ဒီမှာဆိုဒါသူများနေတစ်ချက်ကြည့်လိုက်မယ်ဗျသူများနေဘယ်လိုလုပ်နေကြလဲပေါ့နော်ဒီမှာဆိုရင်ညီဆိုတဲ့တယောက်ကိုနည်းနည်းကြည့်လိုက်မယ် तू ကsorry ဇာနီလင်းဆိုတဲ့တယောက်က review များတော့သူ့ကိုကြည့်လိုက်မယ်ဇာနီလင်းဆိုတဲ့တယောက်ဆိုရင်သူ့မှာလက်ရှိဆိုရင်ဒီ translation service ဆိုရင်38ကျပ်တန်ရှိတယ်ပြီးကျွန်တော်14ကျပ်တန်နေရှိမယ်ဗျပြီး14ကျပ်နဲ့80ပေါ့နော်ဆိုတော့သူကဒီမှာ research လုပ်ရင်တဲ့သူက14ကျပ်လောက်တောင်းမယ်ပေါ့နော်ဒါဆိုမြန်မာကနေအင်္ဂလိပ်ကိုပြန်နေဆိုရင်သူတောင်းတဲ့ဈေးကတော့စင်ကာဒေါ်လာ9ကျပ်လောက်ကစမယ်ပေါ့နော်ဒါဆိုသူကပုံလေးတွေပါလေးနဲ့ကိုတင်ပြီးတော့ဈေးရောက်နေဒါကကြောင့်ကျွန်တော်တို့ကဈေးရောက်တဲ့ဘက်တော့နည်းနည်းရောက်သွားတယ်ပေါ့နော်ဒါဆိုသူ sample လောက်ထားတဲ့ဟာတွေဖြစ်လိမ့်မယ်သူလောက်ဖူးတဲ့ဟာတွေတစ်ချက်ပြန်ပြီးတော့ပြထားတာပေါ့နော်ဆိုတော့ဒီမှာတစ်ချက်ကိုယ့်အကောင့်ကိုဖွင့်ပြီးတော့ကိုယ့်ရဲ့ဟာထားလို့ရတယ်ပြီးတော့ရင်ကျွန်တော်တို့ကဒီမှာတစ်ချက်အလုပ်တွေပေါ့နော်အလုပ်တွေလည်းကျွန်တော်တို့အဲ့မှာတစ်ချက်ပြန်လိုက်ရှာပြီးတော့ကျွန်တော်တို့ကအလုပ်ပြန်လျှောက်တာပေါ့နော် Fiverr မှာလည်းကျွန်တော်အလုပ်လုပ်လို့ရမယ်နောက်ထပ် website တစ်ခုကကျတော့ကျွန်တော်ကဒီ Simply Hire ဆိုတာလည်းမိတ်ဆက်ပေးခြင်းတယ် Simply Hire မှာလည်းထုံနည်းလည်းကောင်းမယ်ကိုယ့်ရဲ့ Gmail နဲ့အလုပ်ဝင်ပြီးရင်တော့ဒီမှာလည်း translation အလုပ်တွေအများစုခေါ်တယ်ပေါ့နော်ခေါ်တယ်ဆိုတော့ apply now ကိုနှိပ်လို့ရတယ်ဆိုတော့ apply now နှိပ်တဲ့တန်းနဲ့တခါတည်းသူကတော့တခုတော့ရှိရင် Simply Hire ကများသောအားဖြင့်တခါလေသူ့ website မှာမလျှောက်လို့မရဘဲနဲ့ဒီ Indeed တို့လိုမျိုး website ကိုရောက်သွားမျိုးတွေလည်းရှိတတ်တယ်ပေါ့နော်ဆိုတော့အဲ့လိုမျိုးရှိတတ်တာဖြစ်တဲ့အတွက်အဲ့ဒီ site တွေမှာပြန်သွားပြီးလျှောက်လို့ရတယ်ဒါပေမဲ့သူ့မှာတော့စုပေးထားတာပေါ့လေဒီ Simply Hire ဆိုတဲ့ဟာလေးမှာတော့ translation လုပ်တွေလည်းရှိတတ်တယ်အဲ့မှာကြည့်လို့ရမယ်ပြီးသွားရင်တော့ကျွန်တော်တို့နောက်ထပ် website တစ်ခုကတော့ကျွန်တော် My Career Future ပေါ့ဒါပေမဲ့တခုပြဿနာရှိရကြတော့ဒါကကြတော့ Singapore government ရဲ့ဟိုအတိအမှတ်ပြု website လိုမျိုးဖြစ်နေတဲ့အတွက်ပေါ့နော်အလုပ်တော့ရနိုင်တယ်ဒါပေမဲ့တချို့ဟာတွေကြာရင်တော့ expat ဆိုတဲ့ဟာတွေတောင်းတာရှိနေတယ်ပေါ့နော်စင်ကာပူကနေပြီးတော့အလုပ်လုပ်ခွင့် expat ဆိုတာတောင်းတာရှိတော့ဒီ website ကိုတော့ expat ရှိတဲ့သူတွေအခုစင်ကာပူနိုင်ငံမှာလည်းရှိနေတဲ့သူတွေပါတယ်ဆိုတော့ပိုအားပေးတယ်မြန်မာနိုင်ငံနေတဲ့သူတွေတော့လုပ်ဖို့နည်းနည်းခင်းရမယ်ပေါ့နော်ဒါပေမဲ့ဒီမှာလည်းစင်ကာပူကနေပြီးတော့ဟိုလာစာကောင်းကောင်းပေးပြီးတော့ပေါ့နော်ဘာသာပြန်ခိုင်းတဲ့လုပ်တွေရှိတယ်နောက်တစ်ခုကခုနကကျွန်တော်ပြောတဲ့ Indeed ဆိုတဲ့ website ပေါ့နော် Indeed ဆိုတဲ့ website မှာလည်းထုံနည်းလည်းကောင်းမယ်ကျွန်တော်တို့တွေ Gmail နဲ့ကျွန်တော်တို့ login account ဖွင့်
ဖွင့်ပြီးသွားရင်ကျွန်တော်တို့ဘာတွေရှာလို့ရတယ်ဆိုတော့အဲ့မှာကျွန်တော်တို့ကကျွန်တော် account ဖွင့်ပြီးရတဲ့ဒီလိုမျိုးဘာသာပြန်တဲ့ဟာတွေရှာလို့ရတယ်ပေါ့နော်ဒီမှာဆိုရင်ပတ်တိုင်းဆိုတနာရီကို$15လောက်ပေးနေအလုပ်တွေလည်းရှိတယ်ဆိုတော့ကိုယ့်ရဲ့အဆင်ပြေတဲ့ဟာပေါ့နော် like ရှာပြီးကျွန်တော်တို့ရှောက်လို့ရမယ်ပြီးနောက်ထပ် website တစ်ခုကတော့ ZipRecruiter ပေါ့နော် ZipRecruiter မှာဆိုလဲအဲ့လိုမျိုးပဲအလုပ်တွေခေါ်နေရရှိတယ်ဆိုတော့ကိုယ့်ဘာသာကိုဒီ Gmail နဲ့ account ဖွင့်ကိုယ့်ရဲ့ profile လေးစောက်ပြီးတော့မှကိုကအလုပ်ရှာလို့ရတယ်ပေါ့နော်ဆိုတော့ဒီလောက်ဆိုရင်တော့ကျွန်တော်တို့ဒီနေ့ sharing လုပ်ပေးခြင်းနဲ့ကျွန်တော်တို့ online ကနေအလုပ်ရှာလို့ရမယ် website ပေါ့နော် website ကျွန်တော်တို့6ခု9ခုလောက်ကိုတော့ကျွန်တော် sharing လုပ်ပေးခဲ့ပြီးဖြစ်တယ်ဆိုတော့အဲ့တော့အဲ့ website လေးတွေမှာတစ်ချက် account ဖွင့်ပြီးတော့စမ်းကြည့်ပေးပါဘာသာပြန်အလုပ်နဲ့လည်းကျွန်တော်တို့ကိုယ့်အိမ်ကနေထိုင်ရမထဘဲနဲ့ကျွန်တော်တို့ဝင်ငွေကောင်းကောင်းအလုပ်ရှာလုပ်လို့ရပြီငွေရှာလို့ရပြီဖြစ်ပါတယ်ဆိုတော့အားလုံးကျေးဇူးတင်ပါတယ်ကျွန်တော်တို့ Think Smart Channel ကိုလည်း like and subscribe လုပ်ထားပေးပါဦး